2022ခုနှစ်ဇူလိုင်လ22ရက်တောက်ကြနေ့ည9နာရီခန့်မှာရန်ကုန်မြို့အင်းစိန်ထောင်အထူးတိုင်မှာရှိတဲ့တေတံချမှတ်ခံထားရသူကိုချင်းမီခေါ်ကိုကျော်မင်းယူထံကိုထောင်အာဏာပိုင်တွေရောက်ရှိလာခဲ့ပြီးသူ့ကိုနောက်တနေ့မနေ့မှကြိုးပေးကွဲမြဲမြဲအကြောင်းပြောပါတယ်ဗုဒ္ဓဘာသာထုံးစံအရတဏ္ဍကုံတင်ဖို့ပြောဆိုတဲ့အခါကိုချင်းမီကငါတို့ကတော်လှန်ရေးလုပ်တာဖြစ်တယ်တိုင်းပြည်အတွက်လုပ်တာဖြစ်တယ်ဘာမှမဟုတ်တာမလုပ်ခဲ့ဘူးဒါကြောင့်တရဏဂုံမတင်ဘူးမင်းတို့လှုပ်เสียရှိတာလှုပ်ပါလို့ထောင်ပိုင်ကိုပြန်ပြောခဲ့ကြအောင်သိရပါတယ်ဒီအကြောင်းအရာတွေကိုမကြခင်လပိုင်းအတွင်းအင်းစိန်ထောင်ကနေလွတ်မြောက်လာသူတွေက RF ကိုထုတ်ဖော်ပြောဆိုခဲ့ကြတာပါသူတို့ကိုထောင်ဝန်ထမ်းတွေကပြန်လည်အသိပေးပြောကြားခဲ့တယ်လို့ဆိုပါတယ်စစ်ကောင်စီအတိုင်းဝိုင်းကရရှိတဲ့သတင်းတွေအရဆိုရင်အဲ့ဒီညကရန်ကုန်တိုင်းမြောက်ပိုင်းခရိုင်ရှိစစ်တပ်တွေကိုစနေမနေ့စောစောပိုင်းမှာoperation ဆက်စင်ရတခုရှိတယ်ဆိုပြီးလက်နက်တွေထုတ်ယူကအသင့်အနေထားပြင်ထားခဲ့ကြောင်းနဲ့တပ်ဖွဲ့မှုတွေနဲ့တိုင်းဖူးကိုရင်ကုတ်ကဲကြမ်းမှတ်ခဲ့ကြောင်းသိရပါတယ်။အဲဒီနေ့ညနေပိုင်းမှာကိုချင်းမီနဲ့ကိုဖြိုးစရာတော်တို့ကို2021ခုနှစ်ဖမ်းဆီးခံရပြီးနောက်ပိုင်းပထမဆုံးအကြိမ်ဖြစ်သူတို့မိသားစုဝင်တွေနဲ့ဗီဒီယိုစနစ်သုံးပြီးတွေ့ခွင့်ပေးခဲ့စဉ်ကသူတို့ကိုနောက်နေ့မှာအခုလိုလက်တွေ့ကြိုးပေးကွဲမြဲမြဲအကြောင်းတလုံးတစ်ပါးတော့မှပြောကြအတိပေးခဲ့ခြင်းမရှိပါဘူးအကျဉ်းထောင်ဥပဒေအရတေတံပေးခံရသူတဦးကိုလက်တွေ့ကွပ်မြက်မယ်ဆိုရင်ကာယကံရှင်နဲ့မိသားစုကိုအတိအလင်းကြိုတင်အတိပေးပြီးတွေ့ဆုံနှုတ်ဆက်ခွင့်ပေးရမှာဖြစ်ပေမဲ့ကိုချင်းမီနဲ့ကိုဖြိုးစရာတော်တို့ကိုတော့အဲ့ဒီအခွင့်အရေးမပေးခဲ့ပါဘူးခင်ဗျာအဲ့ဒီညနေတွေ့ခွင့်ရချိန်မှာကိုချင်းမီကသူ့မိသားစုဝင်တွေကိုသူထောင်အတွင်းသုံးဆွဲရန်အတွက်ထောင်အာဏာပိုင်တွေကိုဈေးဘိုးငွေပေးသွင်းရန်ပြောကြားခဲ့တဲ့အတွက်သူမိသားစုကထောင်အာဏာပိုင်တို့ကိုပြောဆိုတဲ့အခါအဲ့ဒီဈေးဘုံငွေကိုနောက်လာမဲ့တင်းနှင်းလာနေကြမှာအင်းစိန်ထောင်ကိုပြန်လည်လာရောက်ပြီးပေးသွင်းပါလို့ပြောဆိုခဲ့ပါတယ်။ကိုချင်းမီရဲ့မိသားစုဝင်တွေကအဲ့ဒီဈေးဘုံငွေကိုပေးသွင်းဖို့အတွက်တင်းနှင်းလာနေမှာအင်းစိန်ထောင်ကိုထပ်မံသွားရောက်ပြီးသူတို့ကိုကွဲမြဲကြောင်းသတင်းစာမှာပါတဲ့အချက်ကိုပါတဘာတဲ့မင်းမြတ်တဲ့အခါကြမှာကွဲမြဲပြီးဖြစ်တယ်ဆိုတာမှန်ကန်ကြောင်းထောင်အာဏာပိုင်တွေကအသိပေးကြတာဖြစ်ပါတယ်။လူခွင့်ရေးလှုပ်ရှားသူတောင်သူလက်သမားအကျိုးဆောင်ဦးစော်ရန်ကတကယ်တမ်းဆိုလို့ရှိရင်အတည်တံစီရင်တော့မယ်ဆိုလို့ရှိရင်ဒီတည်တံကြကမဲ့အကျဉ်းကားတယောက်မှာဒါဥပဒေကြောင်းရခံစားပိုင်ခွင့်နဲ့ရှိတယ်အမိဘတွေမိသားစုတွေကိုအပွင့်ဝင်လင်းလင်းပြောရမှာဟုတ်ပွင့်ဝင်လင်းလင်းမပြောဘဲနဲ့ပေါ့နော်အဲလိန်ညာပြီးတော့ဒါလှည့်ပြားပြီးတော့ကွက်မြက်လိုက်တာလို့ပဲကျွန်တော်တို့ဒါကိုယူဆတယ်ဒါရာဇဝတ်မှုကျူးလွန်တာနောက်တစ်ခုကတော့ဒီတေဆုံးသူတွေရဲ့ရုပ်အလောင်းကိုတော့မှပြန်မပေးဘူးပေါ့ဗျာအဲ့တော့ကျွန်တော်တို့ဒါကလုံးဝကျွန်တော်တို့အနေနဲ့လက်ခံနိုင်စရာမရှိဘူးဒါသူ့ကိုဆန့်ကျင်တဲ့လူတွေအားလုံးကိုဒါအပိတိုင်သာဒါဖယ်ရှားဖို့အတွက်သူတို့လှုပ်တာပဲဒါပေမဲ့ဒါကဒီအမုန်းတရားတွေကိုတပြေလုံးကအမုန်းတရားတွေကိုသူကိုယ်တိုင်မွေးထုတ်ပြီးတော့သူတို့ကိုမဖြစ်မနေဖယ်ရှားဖို့အတွက်စစ်ကောင်စီအနေနဲ့သူတို့ကိုယ်တိုင်ဖန်တီးလိုက်တာလို့ပဲကျွန်တော်အနေနဲ့မှတ်ယူရကြ။နောက်တဲ့နေ့ဖြစ်တဲ့ဇူလိုင်23ရက်နေ့မနေ့3နာရီမှာတော့ထောင်ဝန်ထမ်းတွေကကိုချင်းမီနဲ့ကိုဖြိုးစရာတော်တို့ကိုအထူးတိုက်ကနေလာခေါ်ထုတ်ပါတယ်။သူတို့ကိုခေါင်းဆက်တွေဆော့လက်ထိတ်နောက်ပြန်ခတ်ပြီးဂျိုးစင်ကိုခေါ်သွားခဲ့ပါတယ်။ဂျိုးစင်ပေါ်မှာကိုဖြိုးစရာတော်ချော်လဲတဲ့အတွက်မြက်ခုံးတစ်ဖက်ကွဲသွားခဲ့တယ်လို့ဆိုပါတယ်။အဲဒီနောက်မနေ့3:15မိနစ်မှာသူတို့နှစ်ဦးကိုဗျိုင်းတူကြိုးပြီးကွက်မြက်လိုက်ပါတယ်။ဂျိုးစင်ဘောမှာတနအိုင်ထားပြီးနောက်မနေ့4:15မိနစ်မှာဂျိုးစင်ဘောကချပြီးသူတို့ရုပ်အလောင်းတွေကိုထိမ့်ပင်တုတ်တံမှာချက်ချင်းမိတကြိုခဲ့တယ်လို့ဆိုပါတယ်။ဒီလိုကြိုးပြီးကွက်မြက်တဲ့လုပ်ငန်းစဉ်အစားအဆုံးကိုဗီဒေးဝင်ကြီးဒုဗိုလ်ချုပ်ကြီးစိုးထုတ်ကိုယ်တိုင်ကုတ်ကဲခဲ့တယ်လို့စစ်ကောင်စီအတိုင်းဝိုင်းကပြောပါတယ်စီဒီအမ်ဘိုးကြီးလင်းထက်အောင်ကစစ်ကောင်စီခေါင်းဆောင်တွေဟာစစ်သားတယောက်ရဲ့ဂုံသိက္ခာနဲ့မညီတဲ့တရေဘော်ကြောင့်သူတွေဖြစ်တယ်လို့ဝေဖန်ပါတယ်မင်းရောက်လာရင်ဦးစီးတဲ့ပေါ့နော်စစ်သားလို့ခန့်ယူထားတဲ့သူတွေရဲ့တရေဘော်ကြောင့်ပြီးတော့လုံးဝအဆက်သိက္ခာမရှိတဲ့လောက်ရဲ့တစ်ခုဖြစ်တယ်လို့တော့ကျွန်တော်ကတော့မြင်တယ်ပေါ့နော်စစ်သားတယောက်ဆိုတာစစ်မြေပြင်မှာစစ်တုံ့ပန်းတယောက်ကိုဖမ်းဆီးရမိရင်တော့မှသူ့ဥပဒေသူ့ညီလဲသူ့စည်းမျဉ်းနဲ့အတူဟိုစစ်စီးမင်းမြတ်ရာရှိတယ်နောက်ပြီးတော့ထင်းသိမ်းရတဲ့အရာတွေအများကြီးရှိတယ်ဒါပေမဲ့ဒါတွေကိုတစ်ခုမှမလုပ်ဘူးဒီဖန်းသီးချိန်ကစပြီးတော့ဒီနောက်ဆုံးကျိုးပေးတဲ့အချိန်ထိကိုကောက်ကျစ်ဆင်းလဲသွားလုတ်သွားတာတွေကိုတော့ကျွန်တော်တို့သိတယ်ရတယ်ပေါ့နော်ဒီလိုမျိုးအချက်သိခါမရှိပေါ့နော်ကောက်ကျစ်ဆင်းလဲတဲ့စစ်ကောင်းဆောင်တွေအောက်မှာ
တို့ခိုင်းသမျှကိုလုပ်နေရတဲ့စစ်သားတွေအနေနဲ့ကဒီလိုမျိုးလူတွေရဲ့ဥဆောင်မှုကထိုက်တယ်လားဒီလိုမျိုးလူတွေဟာနိုင်ငံရောတပ်မတော်ကိုရောဥဆောင်နိုင်တဲ့သူတွေဖြစ်နိုင်မလားဒီလိုလူမျိုးတွေဥဆောင်မှုအောက်မှာတိုင်းပြည်နဲ့တပ်မတော်ဟာထိုက်တယ်လားဆိုတာကိုလက်ရှိတာဝန်ထမ်းဆောင်နေကြတဲ့သူတွေအားလုံးကလည်းစဉ်းစားဖို့အချိန်တန်ပြီလို့ပဲကျွန်တော်ကတော့ပြောချင်တယ်အင်းစိန်တောင်မှတစ်ချိန်ကကိုဂျင်မီနဲ့အတူတိုက်ပိတ်ခံခဲ့ရဘူးပြီးအမျိုးသားညီညွတ်ရေးအစိုးရမှလက်ရှိပြန်ကြားရေးအရာရှိအဖြစ်တာဝန်ယူနေတဲ့ကိုနေဖုံးလကလည်းအကိုတို့ဒီလိုလှုပ်လိုက်ခြင်းဟာမင်းအောင်လိုင်းနဲ့အပေါင်းပါတစုကပြည်သူလူထုကိုစိတ်ကြင်ညာလိုက်တာလည်းဖြစ်တယ်ပြီးတော့ကျွန်တော်တို့အားလုံးကိုဘယ်တော့မှနောက်မဆုတ်ပဲဒီတော်လိုင်းရေးကိုပြီးပြတ်အောင်တိုက်ရမယ်ဆိုတော့စိတ်မျိုးဖြစ်အောင်ပေါ့နော်ကျွန်တော်တို့ပို့ပြီးတော့တောင်းအားပေးလိုက်တာလည်းဖြစ်တယ်ကိုချင်းမီကိုဖြိုးစီရတော်တို့အပါအဝင်တော်လည်းအတွက်အသက်ပေးခဲ့ကြတဲ့သူရဲ့ကောင်းတွေအားလုံးရဲ့စိတ်ဝိညာဉ်တွေကိုကျွန်တော်အများအားအမှတ်ရနေပြီးတော့တော်လည်းပြီးဆုံးသည့်အထိအောင်မြင်သည့်အထိဘတော်မှမရင်မြန်ပဲနဲ့ဆက်သွားပါမယ်လို့ဒီနေရာနေအားလုံးကတိပြုပြောကြပါတယ်ကိုလှမျိုးနောင်နဲ့ကိုအောင်သူရဇော်တို့ကိုတော့နောက်တနေ့ဖြစ်တဲ့ဇူလိုင်24ရက်နေ့မနေ့မှမှကျိုးပေးကွပ်မျက်ခဲ့တာဖြစ်တယ်လို့သိရပါတယ်စစ်ကောင်စီကသူတို့၄ဦးကိုကွပ်မျက်ပြီးကြောင်းဇူလိုင်25ရက်နေ့ထုတ်စစ်တပ်ပိုင်းတရင်စာတွေကကြေညာခဲ့ချိန်မှာမှနိုင်ငံတကာနဲ့အတူကာယကံရှင်တွေရဲ့မိသားစုဝင်တွေကသိရှိခဲ့ရတာပါနိုင်ငံရေးနဲ့ဆက်နွယ်ပြီးတည်ထောင်ချမှတ်ထားသူတွေကို1988အရေးတော်ပုံနောက်ပိုင်းပထမဆုံးအကြိမ်ဖြစ်အခုလိုလက်တွေ့ကွပ်မျက်ခဲ့မှုအတွေ့အာဏာသိမ်းစစ်ကောင်စီအပေါ်နိုင်ငံတကာအတိုင်းအဝိုင်းကပြင်းပြင်းထန်ထန်ပြစ်တင်ရှုံချခဲ့ပြီးမြန်မာနိုင်ငံအပေါ်ပိတ်ဆို့အရေးယူမှုတွေပြုလုပ်ရမှာလဲဒီကိစ္စကိုအကြီးမားဆုံးဥပဒေမဲ့လောက်ရတခုဖြစ်တက်တည်ပြခဲ့ကြသလိုတာဝန်ရှိသူတွေကိုထိရောက်စွာအရေးယူရန်တောင်းဆိုမှုတွေလည်းဆင်ဆက်မပြပေါ်ထွက်နေပါတယ်ခင်ဗျာကျွန်တော်ခင်မောင်ဆိုးပါဒီသတင်းကိုထိုင်းနိုင်ငံတနင်္လာကပေးပို့လိုက်တာဖြစ်ပါတယ်